အားလုံးပဲမြင်တာပါဗျာကျွန်တော်ကတော့ဆိုတော့မှာမိုင်းရဲမြန်မာကနေပြီးတော့ပြန်လဲကြိုးစုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကကျွန်တော်တို့နိုင်ငံမှာမကြာခင်ကမှမိတ်ဆက်ခဲ့တဲ့ Realme 7 Pro လေးကို full review လေးလုပ်ပေးတော့မှာဖြစ်ပါတယ်ဒီဖုန်းလေးကကျွန်တော်လက်ထဲမှာရှိနေတာအချိန်တစ်ခုတော့ရှိနေခဲ့ပြီဒီကြပြောမယ်ဆိုရင်တော့နှစ်ပတ်လောက်ကြာခဲ့ပါပြီနှစ်ပတ်လောက်စံသုံးကြည့်ပြီးတဲ့အချိန်မှာဒီကောင်းရဲ့အခြေအနေကဘယ်လိုရှိမလဲ gaming performance ဘိုင်းဘာရီပေါ်ဖောင်းမှာနောက်ပြီးတော့ကင်မရာအခြေအနေကဘယ်လိုရှိမလဲဆိုတာကိုကျွန်တော်ကနှစ်ပတ်လောက်စမ်းသုံးကြည့်ပြီးတော့ကျွန်တော်ရဲ့အတွေ့အကြုံတွေကိုပုံမှန်လေးလေးနဲ့ပြောပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့ခုကျွန်တော်ရဲ့ဗီဒီယိုလေးက Realme 7 Pro ကိုစိတ်ဝင်စားလို့ဝယ်ဖို့စဉ်းစားနေတဲ့သူတွေတည်းလည်းအထောက်အပံ့ဖြစ်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မိပါတယ်ချိန်နဲ့သက်တယ်ဆိုရင် Like and Share လုပ်သွားပြီးတောင်းဆိုလိုက်ပါတယ်အဲ့တော့ကျွန်တော်တို့စလိုက်ကြတော့ပေါ့အရင်ဆုံးကျွန်တော်တို့ဒီဇိုင်းဘိုင်းကနေပဲစပြီးတော့ပြောကြတာပေါ့အခုကျွန်တော်တို့ထဲမှာရှိနေတဲ့ Realme 7 Pro ရဲ့အရောင်လေးကနက်ပြာရောင်လေးဖြစ်တဲ့နက်ပြာရောင်ဆိုပေမဲ့လို့ကျွန်တော်တို့ဖုန်းကိုလှုပ်ကြည့်လိုက်တဲ့အခါမျိုးမှာအပြာရောင်နဲ့အနက်ရောင်နဲ့ကျွန်တော်တို့ရောပြီးတော့ရောင်ပြေးပုံစံမျိုးလေးပြေးနေတာဖြစ်တဲ့အရောင်ရွေးချယ်မှုဘိုင်းကိုကျွန်တော်အနေနဲ့တော်တော်လေးသဘောကျမိတယ်အခုကျွန်တော်တို့ထဲမှာရှိနေတဲ့နက်ပြာရောင်လေးကတော့ကျွန်တော်တို့ယောက်ျားလေးတွေအတွက်ပို့ပြီးတော့တင့်တော်မယ်လို့ကျွန်တော်ထင်မိတယ်အခုကျွန်တော်တို့ထဲမှာရှိနေတဲ့အရောင်ကိုမကြိုက်ဘူးဆိုရင်လည်းနောက်ထပ်ရွေးချယ်စရာအရောင်တွေနဲ့ Mirror Saver ဆိုတဲ့အရောင်တစ်ရောင်ရှိသေးတယ်အဲ့ဒီအရောင်လေးကတော့ကျွန်တော်အနေနဲ့ main glass တွေနဲ့ပို့ပြီးလိုက်ဖက်မယ်လို့ကျွန်တော်အနေနဲ့ထင်မိတယ်ရုပ်တရက်ကြည့်လိုက်မယ်ဆိုလို့ရွေးရှင်ဒီကောင်းရဲ့ notch job design ကကျွန်တော်တို့ glass ကိုတုံးထားပေးတယ်လို့ထင်ကောင်းထင်လိုက်မယ်ဒါပေမဲ့တကယ်တမ်းမှာတော့ဒီကောင်းရဲ့ notch job က plastic ကိုပဲတုံးမိထားတာဖြစ်ပါတယ်နှစ်ပတ်လောက်စမ်းသုံးကြည့်ပြီးတဲ့အချိန်မှာကျွန်တော်ဒီကောင်းရဲ့ notch job က plastic design ကိုကျွန်တော်နေတော်တော်လေးသဘောကျမိတယ်ဘာကြောင့်လဲဆိုတော့ဒီကောင်းက matte finish ပုံစံ design မျိုးဖြစ်တယ်လက်ပွေရည်ဘာညာလဲမထင်ဘူး quality ဘိုင်းကိုကျွန်တော်နေတော်တော်လေးကိုမှသဘောကျမိပါတယ်နောက်ကြဘက်က glass ကိုမတုံးထားပေးတဲ့အတွက်ကြောင့်မလို့အားသာချက်တခုတော့ရှိနေပြန်ပါတယ်အဲ့ဒါကတော့ဒီဖုန်းက 4500 mAh battery ပါတဲ့ဖုန်းတစ်လုံးဆိုပေမဲ့လို့ကျွန်တော်တို့လက်ထဲမှာကန်ကြည့်တဲ့အခါမှာတော်တော်လေးပေါ့ပြီးတော့ပါတာကိုကျွန်တော်အနေနဲ့ခံစားရတယ်လက်ထဲမှာကန်ရတဲ့အခါမှာလည်းကျွန်တော်တို့မတော်တဆချောပြီးတော့လွတ်ကျသွားမှာလို့ကျွန်တော်တို့ပြုတ်ကျသွားမှာမျိုးလို့အဲ့လိုမျိုးခံစားမိမှုကိုကျွန်တော်မရဘူးလက်ထဲမှာကန်ရတာတော်တော်လေးကိုမှမိုက်ပါတယ်နောက်ပြီးတော့အခုနောက်ပိုင်းမှာကျွန်တော်ရဲ့အမြင်တစ်ခုပြောင်းလဲလာတာရှိတယ်အဲ့ဒါကတော့အရင်တုန်းကကျွန်တော်ကဖုန်းတွေရဲ့နောက်ကျောဘက်ကို glass ကိုတုံးပေးထားတာကိုကျွန်တော်ကပို့ပြီးတော့သဘောကျခဲ့တဲ့သူဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ကျွန်တော်ကအဲ့ glass ဆက်စားလို့ရရှင်ကျွန်တော်ကနောက်ကျောဘက်မှာကျွန်တော်တို့ plastic ကိုတုံးပေးထားတဲ့ဖုန်းတွေကိုနည်းနည်းလေးပို့ပြီးတော့သဘောကျလာတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ glass ကိုတုံးပေးထားတဲ့ဖုန်းတွေကမိုက်တာတော့မိုက်တယ်ဒါပေမဲ့လက်ပွေရည်ရည်ထင်တယ်နောက်ပြီးတော့ဖုန်းတကယ်လို့လွတ်ကျသွားပြီဆိုလို့ရရှင်လေနောက်ကျောဘက်ကကိုယ်သွားမယ်ဆိုလို့ရရှင်ပြန်ပြီးတော့လဲရတဲ့ပြင်ဆင်ဈေးကလည်းရှိသေးတယ်အဲ့ဒီတော့ကြောင့်မလို့ကိုကျွန်တော်ကအခုနောက်ပိုင်းမှာဒီလိုမျိုး plastic ကိုသုံးပြတဲ့ဖုန်းတွေကိုနည်းနည်းလေးပို့ပြီးတော့သဘောကျလာပါတယ် display အနေနဲ့ပြောမယ်ဆိုရင်တော့ဒီကောင်းရဲ့ display က 6.4 inch အကျယ်ရှိပြီးတော့ full HD plus resolution ကိုသုံးပြထားတယ်နောက်ပြီးတော့ super AMOLED panel ကိုလည်းသုံးပြထားတယ်ဒါပေမဲ့အခုနောက်ပိုင်းဖုန်းတွေမှာခက်စားလာတဲ့90Hz တို့ 120Hz တို့တော့ဒီဖုန်းမှာပါမလာတော့ဘူးအဲ့ချက်ကိုတော့ကျွန်တော်နည်းနည်းလေးအားမလို့အားမရဖြစ်မိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့ LCD panel မှာ 90Hz တို့ 120Hz တို့ကိုသုံးမဲ့အစားကိုကျွန်တော်က AMOLED panel ကိုပဲ 60Hz ကိုပို့ပြီးတော့သဘောကျမိပါတယ်ရိုးသမျှအကုန်ပါရမယ်ဆိုရင်တော့ဗျာဒီဖုန်းလေးမှာကျွန်တော်တို့ AMOLED panel မှာ 90Hz ဖြစ်ခဲ့မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမယ်ပို့ပြီးတော့ပျော်ဖို့ကောင်းမယ်လို့ကျွန်တော်အနေနဲ့ထင်မိပါတယ်ဒီဖုန်းမှာ 90Hz refresh rate တို့ 120Hz ဆိုမပါတာကလွယ်လို့ရရှင်ဒီကောင်းရဲ့ display panel quality ဘန်းကိုကျွန်တော်အနေနဲ့ဘာမှဆော်တော့ကတ်တက်စရာတိတ်ပြီးတော့မရှိဘူးဒီကောင်းရဲ့ color reproduction ဘိုင်းတွေ brightness level ဘိုင်းတွေနောက်ပြီးတော့ viewing angle ဘိုင်းတွေကိုကျွန်တော်အနေနဲ့တော်တော်လေးသဘောကျမိတယ်ဖုန်းကိုကျွန်တော်တို့နေအောင်ကြည့်တဲ့မှာဓာတ်ရဲ့အသုံးပြုမယ်ဆိုရင်တော့မှပဲဖုန်းပေါ်ကကျွန်တော်တို့ application တွေကိုကျွန်တော်တို့တေချာရှင်းရှင်းလင်းလင်းနဲ့မြင်နိုင်ပါသေးတယ် fingerprint sensor ဘိုင်းကိုပြောမယ်ဆိုရင်တော့ဒီဖုန်းကကျွန်တော်တို့ AMOLED panel ဖြစ်သွားတဲ့အတွက်ကြောင့်မလို့ကို AR display fingerprint scanner နဲ့လာတယ်ကျွန်တော်စမ်းပြီးသုံးချက်တော့လည်းတော်တော်လေးမှမြန်ဆန်တာကိုတွေ့ရတယ်အဆိုစီဘိုင်းကိုပြောမယ်ဆိုရင်တော့ Snapdragon 720G ကိုသုံးပေးထားတယ်အခုကျွန်တော်လက်ထက်မှာရှိနေတဲ့အလုံးကတော့ RAM 8GB storage 128GB အလုံးပဲဖြစ်ပါတယ် parallel storage 128GB ကိုမလောက်တဲ့သူတွေအတွက်ကလည်းဒီဖုန်းကကျွန်တော်တို့ single နှက်ကထည့်ပြီး site လို့ရတဲ့အပြင်ကို micro SD ကလည်းထပ်ပြီးတော့ site လို့ရပါအောင်မယ် Snapdragon 720G ကကျွန်တော်တို့နေ့စဉ်သုံးတဲ့ application တွေကိုဘာမှအထင်ကုန်မရှိပဲ AACC နဲ့သုံးလို့ရတယ်နောက်ပြီးတော့ game ဆော့မယ်ဆိုရင်လည်း PUBG လို game မျိုးကို graphic ကို HD frame rate ကို high ဒီအမြင်ဆုံးထားပြီးဆုတ်လို့ရပါသေးတယ်။နောက်ပြီးတော့ battery performance ဘိုင်းမှာလည်းတော်တော်လေးအားကောင်းတာကိုကျွန်တော်အနေနဲ့တွေ့ရတယ်။ကျွန်တော်ဒီဖုန်းကိုနှစ်ပတ်လောက်ဆမ်းပြီးသုံးကြည့်တဲ့အချိန်တွင်းမှာလက်တာတို့ဟန်တာတို့ကိုဘာမှတော့ကျွန်တော်မကြုံခဲ့ရသေးဘူး။ application တွေတော်တော်များများကိုဆမ်းပြီးသုံးကြည့်တဲ့အခါမှာလည်းတော်တော်လေးမြန်ဆန်တာကိုကျွန်တော်အနေနဲ့တွေ့ရတယ်။ဒါမဲ့ကျွန်တော်အနေနဲ့နောက်ဆုံးပြောမယ်ဆိုရင်တော့ဒီဖုန်းက Snapdragon 730ဒါမှမဟုတ်ခုနောက်ပိုင်း mid-range ဖုန်းတွေမှာခက်စားလာတော့မယ်ကျွန်တော်တို့ Snapdragon 750G လောက်ကိုသုံးမိထားမယ်ဆိုရင်တော့ဒီကောင်ကပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်အနေနဲ့ထင်မိပါတယ်။ camera ဘိုင်းကိုကျွန်တော်တို့ဆက်ပြီးပြောမယ်ဆိုရင်တော့ဒီကောင်ရဲ့နောက်ကျောဘက်မှာ camera ၄လုံးကိုတက်ဆင်ပေးထားတယ်ဒါမဲ့ Realme 6 Pro ကလုံးကသုံးပေးထားတဲ့ telephoto camera တော့ဒီကောက်မှာပါမလာတော့ဘူး main camera အနေနဲ့ကတော့ 64 megapixel ကိုသုံးပေးထားပြီးတော့8 megapixel ultra wide camera တစ်လုံးနောက်ထပ် camera နှလုံးနေနေကတော့ 2 megapixel micro camera နဲ့ 2 megapixel depth sensor တွေကိုတက်ဆင်ပေးထားပါတယ် camera quality ဘိုင်းကိုပြောမယ်ဆိုရင်တော့နေကင်းဘက်အလင်းရောင်အားကောင်းတဲ့အချိန်မှာရိုက်ထားတဲ့ main camera နဲ့ ultra wide camera ရဲ့ပုံထွက် quality တွေကတကယ်ကိုအားကောင်းတာကိုကျွန်တော်အနေနဲ့တွေ့ရတယ်
ကွာလာပိုင်းလဲတည်ပြီးတော့ကွာချတာကိုကျွန်တော်အနေနဲ့မတွေ့ရဘူးချို့ချို့သောဖုန်းဒီမှာဆိုလို့ရှိရင် main camera နဲ့ရိုက်တဲ့အယောင်ကတယောက်နောက်ပြီးတော့ ultrawide camera နဲ့ရိုက်မယ်ဆိုလို့ရှိရင်အယောင်တယောင်ဖြစ်နေတတ်ပါတယ်ဒါမှမဟုတ်ဒီဖုန်းမှာတော့အဲ့လိုမျိုးဖြစ်မှာမဟုတ်ပါဘူးနောက်တော့ကျွန်တော်ဒီကောင်းရဲ့ camera ဘိုင်းကိုဆန်းသက်ကြည့်နေနေဒီဖုန်းမှာကျွန်တော်သဘောကျတဲ့ camera တစ်လုံးရှိသေးတယ်အဲ့ဒါကတော့ဒီကောင်းရဲ့ 2 megapixel micro camera ပဲဖြစ်ပါတယ်ဘာကြောင့်မလို့ဒီကောင်းရဲ့ 2 megapixel micro camera ကိုမှသဘောကျလဲလို့ကျွန်တော်ကိုမေးကြပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်က micro camera ကိုအသုံးများတဲ့သူတယောက်ဖြစ်တယ်ကျွန်တော်စမ်းပြီးရိုက်ရတဲ့တော့လေဒီကောင်းရဲ့ micro camera ကကျွန်တော်တို့ OnePlus 8မှာအသုံးပေးထားတဲ့ micro camera နဲ့ရှင်ပြီးရိုက်မယ်ဆိုတော့မှပဲဒီကောင်းရဲ့ micro camera ကပို့ပြီးတော့အားကောင်းတာကိုကျွန်တော်အနေနဲ့တွေ့ရပါတယ် OnePlus 8တုန်းကကျွန်တော် micro camera ကိုစမ်းပြီးတော့ရိုက်ခဲ့ဘူးတယ်ဒါပေမဲ့အပြင်မှာရိုက်တဲ့ကာလတယောက်တကယ်တမ်း micro camera နဲ့ရိုက်လိုက်တဲ့အခါမှာဖြစ်လာတဲ့အကြောင်းကတယောက်ဖြစ်တယ်ဒါပေမဲ့ဒီဖုန်းမှာတော့အဲ့လိုမျိုးမဖြစ်ဘူးကျွန်တော်အခုစမ်းပြီးရိုက်ထားတဲ့ပုံတွေကိုကြည့်မယ်ဆိုရင်သိနိုင်ပါတယ်ဒီကောင်းရဲ့ micro camera ကဒီဒီဘက်နဲ့တော်တော်လေးကောင်းပြီးတော့ကာလာဘိုင်းနေမှာလည်းတော်တော်လေးတိကျတော့ကိုကျွန်တော်အနေနဲ့တွေ့ရပါတယ်daylight photography အကြောင်းကိုကျွန်တော်အနေနဲ့ပြောပြသွားပြီဆိုတော့ low light photography အကြောင်းကိုကျွန်တော်တို့ဆက်ပြီးတော့ပြောကြမယ် low light photography ဘန်းကိုပြောမယ်ဆိုရင်တော့ညာဘက်အလင်းရောအားနေတဲ့အချိန်မှာရိုက်ထားတဲ့ main camera ရဲ့ပုံထွက် quality နဲ့ ultrawide camera ရဲ့ပုံထွက် quality ကမဆိုးဘူးလို့တော့ပြောလို့ရတယ်ဒါပေမဲ့ဒီဖုန်းကိုဝယ်ပြီးတော့သုံးမဲ့သူတွေအနေနဲ့ကတော့ညာဘက်အလင်းရောအားနေတဲ့အချိန်မှာရိုက်မယ်ဆိုရင်တော့ဒီကောင်းရဲ့ night mode ကိုဖွင့်ပြီးတော့ရိုက်စေချင်ပါတယ်ရိုးရိုးနော်မယ်မှုနဲ့ရိုက်ထားတဲ့ပုံထွက် quality တက်ကိုပို့ပြီးတော့ကောင်းတဲ့ပုံတွေကိုရလာမှာပဲဖြစ်ပါတယ ဖုန်းနဲ့ဗီဒီယိုရိုက်တဲ့သူတွေအနေနဲ့ကတော့ဒီဖုန်းရဲ့နောက်ကျောဘက် main camera ကကျွန်တော်တို့ 4K video recording စနစ်ကိုထောက်ပံ့ပေးထားတယ် ultrawide camera ကတော့ကျွန်တော်တို့ 4K video recording စနစ်ရိုက်လို့မရဘူး 1080p စနစ်နဲ့ပဲကျင်နိုင်ရပါလိမ့်မယ်ကျွန်တော်စမ်းပြီး 4K video recording စနစ်ကိုရိုက်ကြရတော့တော့ဟန်ဟန်နဲ့ရိုက်မယ်ဆိုရင်တော့မှပဲဒီကောင်းရဲ့ 4K စနစ်ကတော်တော်လေးငြိမ်တာကိုတွေ့ရတယ်1080p စနစ်မှာတော့ကျွန်တော်တို့ 60 frame per second နဲ့ 30 frame per second ဆိုပြီးတော့နှစ်မျိုးရွေးချယ်ပြီးတော့ရိုက်လို့ရပါအောင်မယ်ဒီဖုန်းမှာကျွန်တော်ရဲ့အစိုက်ကျအဖြစ်ဆုံး video recording setting ကတော့ 1080p စနစ်ကိုမှကျွန်တော်တို့ 60 frame per second ပဲဖြစ်ပါတယ်နောက်ကျောဘက် camera ကိုကျွန်တော်တို့ပြောပြီးသွားပြီဆိုတော့ selfie camera အကြောင်းကိုကျွန်တော်တို့ဆက်ပြီးတော့ပြောကြတာပေါ့ selfie camera အနေနဲ့ကတော့ဒီဖုန်းမှာ 32 megapixel wide selfie camera ကိုတက်ဆင်ပေးထားပြီးတော့ကျွန်တော်စမ်းပြီးရိုက်ကြတော့ဒီဒီဘိုင်းတွေကောင်းပြီးတော့ color တိကျမှုဘိုင်းတွေရှိတာကိုကျွန်တော်အနေနဲ့တွေ့ရပါတယ်ဘယ်ရီဘန်းကိုကျွန်တော်တို့ပြောမယ်ဆိုရင်တော့ဒီဖုန်းမှာ 4500mAh ဘက်တရီကိုတက်ဆင်ပေးထားတယ်ဘက်တရီပေါ်ဖော်မန့်ဘိုင်းကိုပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီဖုန်းနဲ့ PUBG ဆော့မယ်ဆိုလို့ရှိရင် graphic ကို HD frame rate ကို high ထိအမြင့်ဆုံးထားပြီးဆော့မယ်အချိန်တစ်နာရီလောက်ဆော့ကြည့်တဲ့အခါမှာကျွန်တော်တို့အားက18ရာခိုင်နှုန်းလောက်ကုန်သွားတာကိုကျွန်တော်အနေနဲ့တွေ့ရတယ်ကျွန်တော်တို့ဒီဖုန်းနဲ့ကျွန်တော်တို့တနေ့မှာ game ကို3နာရီလောက်ဆော့ပြီးတော့ကျွန်တော်တို့ပုံမှန်ကျွန်တော်တို့ Facebook တို့ YouTube တို့စားတဲ့ social media app တွေကိုကျွန်တော်တို့ပုံမှန်တိုင်းသုံးမယ်ဆိုရင်တော့ဒီကောင်ကတည့်ရတာကိုကောင်းကောင်း AC ခံနိုင်တယ်။အားသွင်းစနစ်အနေနဲ့ကတော့ဒီဖုန်းမှာ 65W fast charging စနစ်ကိုထောက်ပံ့ပေးထားတယ်။အဲ့ချက်ကိုကျွန်တော်အနေနဲ့တော်တော်လေးအားရမိတယ်။ဘာကြောင့်လဲဆိုတော့ဒီကောင်ရဲ့ 65W fast charging စနစ်က 0 to 100% အားပြည့်သွင်းမယ်ဆိုရင်အချိန်34မိနစ်လောက်ပဲကြာတယ်။ဒီဖုန်းရဲ့အားသွင်းစနစ်က mirror ဖုန်းတွေထဲမှာအမြန်ဆုံးအားသွင်းစနစ်လို့တောင်ပြောလို့ရတယ်။အရင်တုန်းကကျွန်တော်တို့ကြုံမှုကြလိမ့်မယ်ဖုန်းကို battery ကြီးတဲ့ဖုန်းတွေဝယ်တာတော့မှန်တယ်။ဒါပေမဲ့အားသွင်းတဲ့အခါမှာတမုံသွင်းရတယ်ကျွန်တော်တို့ညာဘက်အိပ်ပြီဆိုလို့ရှိရင်ဖုန်းကိုအားထိုးပြီးတော့နောက်နေ့မနက်မှအားပြန်ဖြုတ်ကြတယ်။အဲ့လိုမျိုးတွေကျွန်တော်တို့ကြုံခဲ့ကြမှာပါ။ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးကြုံခဲ့ကြတယ်။ဒါပေမဲ့ဒီဖုန်းမှာတော့ကျွန်တော်တို့အဲ့လိုမျိုးပြဿနာတွေရှိမှာမဟုတ်ဘူး။ကျွန်တော်တို့ညာဘက်ဖုန်းကိုအားကုန်တည်းသုံးလို့ရတယ်။မနက်မိုးလင်းလို့ကျွန်တော်တို့မျက်နှာတည်းသွားတိုက်မနက်စာစားတဲ့အချိန်အတွင်းလေးမှာတင်ကျွန်တော်တို့ဒီဖုန်းရဲ့အားက 0 to 100% အပြည့်နီးပါးလောက်ကိုပြန်ပြီးတော့ပြည့်နေမှာပဲဖြစ်ပါတယ်။ speaker ဘိုင်းနေနဲ့ပြောမယ်ဆိုရင်တော့ဒီဖုန်းမှာ Dual Stereo speaker စနစ်တက်ဆင်ပေးထားတယ်။ကျွန်တော်စမ်းပြီးနားထောင်ကြရတော့ဒီကောင်းရဲ့ Dual Stereo speaker ကအရင်ကြီးကောင်းတယ်ဆိုတဲ့အဲထဲမှာမပါဘူး။ဒါပေမဲ့အရင်ကြီးလဲစိုးမနေဘူး။တခြားပြန်ပြီးစဉ်းစားကြည့်ရမှာကကျွန်တော်တို့မသုံးပေးထားတဲ့ဆိုင်အသုံးပေးထားတာကပို့ပြီးတော့အသုံးဝင်ပါတယ်။ဒါမဲ့ဒီဖုန်းမှာပါလာတဲ့ speaker quality ကိုမကြိုက်တဲ့သူတွေအနေနဲ့ကလည်းဒီကောင်းမှာ 3.5mm နဲ့ကြက်ပေါက်ကပါလာပါသေးတယ်ဆိုတော့ကျွန်တော်ရဲ့ full review လေးကလည်းတော်တော်လေးရှင်းနေပြီလို့ထင်မိပါတယ်ပြောတာတွေကလည်းတော်တော်လေးစုံသားပါပြီဆိုတော့နှစ်ပတ်တာစမ်းသုံးကြည့်ပြီးတဲ့အချိန်မှာကျွန်တော်ဒီဖုန်းမှာသဘောကျတဲ့အချက်တွေကတော့ဒီကောင်းရဲ့ design ဘိုင်း camera ဘိုင်းနောက်ပြီးတော့ကျွန်တော်တို့ battery ဘိုင်းတွေကိုကျွန်တော်အနေနဲ့တော်တော်လေးသဘောကျမိတယ်အားမရတဲ့ချက်ကိုပြောပါစင်တော့ဒီကောင်းရဲ့ SOC ဘိုင်းကိုကျွန်တော်အနေနဲ့နည်းနည်းလေးအားမလို့အားမရဖြစ်မိတယ်နောက်ဆုံးကျွန်တော်ဒီဖုန်းမှာသဘောမကျတဲ့အချက်ကိုပြောပါဆိုရင်တော့ဒီကောင်းရဲ့ display ဘိုင်းပဲဖြစ်ပါလိမ့်မယ် AMOLED ဘန်နဲ့သုံးပေးထားတာကိုကျွန်တော်အနေနဲ့ဝမ်းသာမိပေမဲ့လို့ဒီဖုန်းမှာကျွန်တော်တို့ 90Hz ဒါမှမဟုတ် 120Hz လောက်ဖြစ်မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်အနေနဲ့ထင်မိပါတယ်ဆိုတော့မိတ်ဆွေတို့ကဘယ်လိုမျိုးမြင်မိပါသလဲ Realme 7 Pro လေးကတကယ်ရောမိုက်ရလားကျွန်တော်ဗီဒီယို comment အောက်မှာလွတ်လပ်စွာဝင်ရောက်ရေးသားသွားနိုင်မယ်လို့ပြောနေပဲကျွန်တော်ဒီဗီဒီယိုလေးကိုဒီမှာအဆုံးတက်လိုက်ပါတယ်အားလုံးပဲသဘောကျနှစ်ကြိုက်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မိပါတယ်ကိုယ့်ရဲ့မိတ်ဆွေတွေထဲမှာလည်း Realme 7 Pro ကိုဝယ်ဖို့စဉ်းစားနေတဲ့သူတွေများရှိခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်ဗီဒီယိုရဲ့ comment အောက်မှာ mention ခေါ်သွားပေးလို့ရပါတယ်ဆိုတော့နောက်ဆုံးပြောဖို့ကြံနေရတဲ့ခုပဲရှိပါတော့မယ်အဲ့ဒါကတော့ကျွန်တော်တို့ My Day မြန်မာရဲ့အချက်ပေါ်အကြောင်းပဲဖြစ်ပါတယ်ဖုန်းနဲ့ပတ်သက်တဲ့အချက်အလက်တွေဘယ်ဆိုင်မှာအလွယ်တကူဝယ်လို့ရမလဲဆိုတာတွေနဲ့ကိုယ့်ရဲ့ဖုန်းပြတ်သွားခဲ့ပြီဆိုရင်ရောဘယ်ဆိုင်မှာအလွယ်တကူပြင်လို့ရမလဲဆိုတာတွေကိုသိချင်နေဆိုရင်တော့ကျွန်တော်တို့ My Day မြန်မာရဲ့အချက်ပေါ်ကိုသတိရပါလို့ပြောရင်းနဲ့ပဲကျွန်တော်ရဲ့ review အစီအစဉ်လေးကိုဒီမှာအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့တယောက်စီတယောက်စီကိုလည်း
ကျေးဇူးများကြီးတင်ပါတယ်ဗျ။